Ukraine နိုင်ငံရဲ့မြို့တစ်မြို့ဖြစ်တဲ့အာယာဘင်မြို့ကိုပြန်သိမ်းနိုင်တယ်လို့ Ukraine သမ္မတဆီလန်စကီကအတည်ပြုပါတယ်။ Kyiv မြို့တော်စင်ချေဘုံမှာရှိတဲ့အာယာဘင်မြို့ကို Ukraine တပ်တွေကပြန်လည်သိမ်းယူလိုက်ပြီလို့သမ္မတဆီလန်စကီကအတည်ပြုပြောကြားပါတယ်။ Ukraine တပ်တွေဟာ Kyiv တဝိုက်ကိုချီတက်လာပြီး Kyiv မြို့တော်နဲ့အာယာဘင်မြို့က Russia တပ်တွေကိုတိုက်ထုတ်နိုင်ခဲ့တယ်လို့သမ္မတဆီလန်စကီကနေ့စဉ်ဗီဒီယိုမေးခွန်းမှာပြောကြားခဲ့ပါတယ်။ဒါပေမဲ့ Kyiv မြို့ရဲ့မြောက်ဘက်ပိုင်းမှာတော့ရုရှားတပ်တွေကထိန်းချုပ်ထားဆဲဖြစ်ပါတယ်။အာယာဘင်မြို့တော်ဝင်ကတော့ရုရှားတပ်တွေလက်ကမ်းနဲ့အာယာဘင်မြို့ကိုလွတ်မြောက်အောင်လုပ်နိုင်ခဲ့ပေမဲ့နောက်ထပ်တိုက်ခိုက်မှုတွေရှိလာနိုင်တဲ့ကြောင့်ဆက်ပြီးကောက်ကွယ်သွားမယ်လို့ပြောထားပါတယ်။နောက်ပြီးနိုင်ငံရဲ့အရှိပိုင်းကမြို့တစ်မြို့ကိုလည်းယူကရိန်းတပ်တွေဟာပြန်လည်သိမ်းပိုက်နိုင်ပုံရပါတယ်။တနင်္လာနေ့က AP သတင်းဌာနကထုတ်ပြန်တဲ့ဗီဒီယိုထဲမှာတင်ကားပေါ်ကယူကရိန်းစစ်သားတွေကိုဒေသခံတွေကနှုတ်ဆက်နေတာတွေ့ရပါတယ်။နောက်ပြီးရုရှားတင်ကားတွေစလနက်ပစ္စည်းတွေပျက်စီးနေပုံနဲ့စွန့်ပစ်ထားတဲ့လက်နက်ခရမ်းတပ်တော်အများအများတွေ့ရပါတယ်။ရုရှားတပ်တွေမဆုတ်ခွာခင်မှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပုံရတယ်လို့လည်းဒေသခံတွေကပြောပါတယ်။ရုရှားတပ်တွေဟာပြီးခဲ့တဲ့ရက်တစ်ပတ်ခရက်ကကီမျိုးတော်ရဲ့မြောက်ဘက်ကီလိုမီတာ50กว่าလောက်ထိဆုတ်ခွာသွားတာဖြစ်ပါတယ်။ယူကရိန်းတို့ဟာတံပြန်ထိုးစစ်ဆပြီလို့လည်းပြောထားတာဖြစ်ပါတယ်။ဒါအပြင်ယူကရိန်းကိုအနောက်နိုင်ငံ EU နဲ့အမေရိကန်တို့ကအစိမ့်မြင့်ဒေကာဒုံးစနစ်တွေနောက်ပြီးတော့တင့်ဖြတ်လက်နက်တွေပေးပို့ပါတယ်အဲ့ဒီလက်နက်တွေကြောင့်ပဲရုရှားတို့ဟာရှေ့ကိုတိုးဖို့အတွက်အခက်အခဲများစွာနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်